ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော် BSK channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့9ရက်16လ2024ရက်နေ့ဒီနေ့မနက်ခင်းပိုင်းမှာကျွန်တော်တို့ညီမလေးတယောက်ပြောတာကိုနားထောင်ကြည့်အောင်ခင်ဗျအားလုံးကိုကြည့်ကြပါကိုကြည့်လေလမဲရပါလားပြန်လမဲရနော်ကိုနိုင်ငံမှာလည်းလမဲရပါဟောကိုတညာနိုင်ငံစစ်ဖြစ်တဲ့ခါကျတော့လေလမဲရပါပြန်နော်လမဲနဲ့အစ္စရာဒီဘွေလမ်းတင်အဲ့ဒါကိုနိုင်ငံကနော်မြောင်းနဲ့ရောက်သွားတော့အိုင်ဂျီကနော်သူတို့ရဲ့ဖခင်အမေရိကန်ကိုလေရင်ပြစ်ကူကြီးသွားတောင်းတယ်ကိုမသူတို့ဟာသူတို့ကမှရှုံများသွားမရှုံနဲ့သူတို့ဟာသူတို့ကရှုံလို့မှနော်ကိုအစ္စရေးကိစ္စကိုဖြေရှင်းဖို့ရှုံပြီးတော့နော်ရှင်တို့အိုင်ဂျီကိုသူတို့ကလေစိတ်ကူးလဲတော့မရှိဘူးအရင်တော့ကရှိခဲ့တယ်ဆိုတာကနော်အသားတွေကလောက်ထွက်ပြီးနဲ့တိတဲ့ခါကြတော့နော်သူတို့ရဲ့ကျေးဇူးမှုကမြန်မာနိုင်ငံကိုဒီစစ်အစိုးရကိုဖျောက်ချနိုင်မလားအဲ့ဒီထဲမှာသူတို့ဝင်ပါနိုင်မလားဆိုပြီးတော့မှလက်တွဲခဲ့တာအခုမဖျောက်ချနိုင်ဘူးလက်တွဲလို့မရမှန်းပြီးတော့ကျွန်တော်ခေါင်းထဲကိုရှိတော့ဟုတ်ကဲ့လားခေါင်းထဲကိုရှိတော့သွားပြီးလည်းပြည်သူမတောင်းနေလည်းဟိုမှာနော်အစ္စရေးနဲ့အီရန်နဲ့ဓာတ်ထဲမှာအမှားပြီးခေါင်းမီတောက်နေရဲ့အမေရိကန်နော်နေတိုးဖွဲ့ဖက်ထားရဆိုလည်း၎င်းမို့ဥတည်လေသူတို့နိုင်ငံစစ်ဖြစ်ပြီဆိုလို့ရှိရင်လာတော့မယ်ခုဆယ်ရက်အတွင်းနော်ဒီဆယ်ရက်အတွင်းမှာအစ္စရေးကသူတို့ကိုတိုက်ခတ်ဖို့အတွက်လုံးဝကြီးညာထားပြီးပြီကြီးညာထားပြီးဆိုနိုင်ငံစစ်တွေလာတော့မယ်ကြည့်လားတတိယကောင်မှစစ်စရာစကိုနိုင်ငံကလည်းစစ်ကမငြိမ်းသေးဘူးเนาะအခုသူများနိုင်ငံကလည်းဖြစ်ပြန်ပြီเนาะအဲ့ဒါနိုင်ငံဆစ်စော်ပူကြောက်ရတာပေါ့ဆုံးရှုံးမှုရတော့ပုံများတယ်เนาะခိတ်ထုတ်နိုင်မှာမဟုတ်ဘူးဆိုတော့နိုင်ငံဆစ်ဆိုလို့ရှိရင်သူတို့เนาะမဟာမိတ်ဖွဲ့ထားတဲ့နေတို့ဖွဲ့စည်းအဲ့နေတို့ဖွဲ့စည်းပါလာလို့ရှိရင်သွားပြီเนาะခုပြောပြရစီကလမိတ်ပါနေတို့ပါလမိတ်ပါနေတို့ပြောပြဘုံမြောင်းနဲ့ရောက်သွားတဲ့အမေကြီးကအရင်ကသူတို့ရဲ့ဖခင်ကိုအားကိုးနေတဲ့ခါကျတော့ပြောပြတာဟာမမဟုတ်အကြောင်းလေးရဆက်ဆက်သွားတာဟိုဘက်နဲ့ဒီဘက်နဲ့ပြောရင်းပြောရင်းနဲ့အဲပြောချင်တာကအဲဒီဟိုမနေ့ကကောမန့်မှတ်ထားတဲ့အကိုရဲ့စာလေးကိုပြောပြတာဒီမဟုတ်ဤပေါ့ပြောတာခိုင်းခိုင်းပြောရင်းနဲ့တကအဲအကုန်လုံးဆက်ဆက်သွားတော့အခုလိုမျိုးလေးစုံသွားတာပါအတိလို့တက်လို့တော့မဟုတ်ပါဘူးဒီလိုပဲအလေးလာတာပေါ့ကတော့တခါမှလိုက်ပြီးဆိုလို့ရှိရင်ဟိုအော်တိုရှိရလေအောက်မှာအော်တိုမြားလေးနဲ့ခါလေးကိုနှိပ်ထားရင်ရှင်အဲလုံးဆန်ရှိအောင်လုပ်တယ်နော်ဒါတော့ဖြစ်အဲအဝိခောင်းမလားခောက်တယ်လုံးဆန်ရှိလို့အဲ့တော့အတန်အစုံကြီးခင်ပြီးတော့မှလေအဲအော်တိုသွားနေတော့အတပုတ်ချင်းစီလက်မနှောင်းတော့လေဒါကြလို့ရှိရင်ဘလူးတူးနားရထည့်ထားလိုက်တယ်ဖုန်းကိုနဲ့ဒီဘလူးတူးဆက်သွယ်အေရီးယားမပြတ်တော့မှနားမှာထားတာပေါ့ထားပြီးတော့ကိုကလုံးဆန်ရှိအောင်လုပ်တယ်အဲ့လိုမျိုးထည့်ထားတော့ကြတော့အော်တိုလေဟိုကျုပ်မမြင်ရပြီမဲ့အတန်းကြားမြင်တယ်လို့ဒီတော့အဲ့လိုဆိုတော့တချို့ဟာလေးကိုဆိုလို့ရှိရင်ဟိုတကယ်ဒီစာနဲ့ငါဟောက်ပြတယ်ပေါ့ဒီဆိုလို့ရှိရင်နော်စေရတော်လေးကိုနော်ကိုယ်နိုင်ငံမျိုးဖို့ဖြစ်နေတာစပ်ဖို့ကောင်းနေတယ်ဟိုဒီကဲတူလာအဲ့ဒီဂါစာကြီးပြာကျသွားတော့လေဒီလေးကိုအစိတ်မကောင်းโอ้คนเนี่ยปลาขึ้นตัวอ่ะเนาะดิอะน้องก็รู้ย่าเลยล่ะพี่เนาะอะคือปูซูตั้วไปทีเนี่ยอเมริกันเนี่ยปาลงมั้ยอัชาลามารัสเซียรู้เนาะอ้ายลามาดิล่ะมันนี่ตกเสียกองนี้ดิล่ะเออล่ะปูปลาล่ะญาติဆုံးနေကြည့်ပြီးတဲ့မက်ဆေ့ချ်များလောက်ကိုသူပဲကြည့်တင်ရှိပါတယ်ခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးတွေပေးခဲ့ပါအောင်ခင်ဗျာအားလုံးကြည့်ကြပါ